အတွေးကလူကိုလေးစီတာစိတ်ကိုလေးသွားတာ။ညောင်းအတွေးမှန်တယ်မြလေမကောင်းတဲ့အတွေးဆိုရင်ဘောင်းထဲကိုမထားရဘူးထုတ်ပလိုက်။အတွေးဆိုတာရှိရမှာမဟုတ်အတွေးဆိုတာသိရမှာ။အတွေးဆိုတာသိရမှာ။ကိုယ်အတွေးကိုမသိလို့သူကတွေးနေတာ။အတွေးကိုသိတာနဲ့အတွေးမရှိတော့ဘူး။ဟုတ်ရဲ့လား။တရားအထုတ်နေထိုင်ကြည့်ပါလားတရားတိုင်းတဏှာရီလောက်တရားတိုင်းဟိုတမာရီကမတီတော့အတွေးတွေနဲ့ပတ်ချလဲအိမ်ရောက်လိုက်ဟိုသားသမီးစိတ်မချရနဲ့ဟိုငါသွားရင်ငါအိမ်ရသမီးလေးဘယ်လိုလုပ်မလဲမြည်လေးဘယ်လိုလုပ်တရားတိုင်းနေနဲ့အတွေးတွေနဲ့ပတ်ချလဲတနာကြီးတနာကြီး45မိနစ်လောက်တွေးပြီးတော့မှပြန်ပြီးစိတ်ကသတိပြန်လဲဟောငါတွေးနေပါလားနိုင်ကြည့်လိုက်တော့15မိနစ်ပဲကျန်တော့ငါတွေးနေပါလားလို့သိလိုက်တဲ့အချိန်တွေးတဲ့စိတ်ရှိသေးလားရှိတော့အတွေးဆိုတာသိရမှာသိရင်မတွေးတော့မသိလို့တွေးနေတာအဲ့တော့မသိဘဲနဲ့တွေးနေတဲ့အတွေးမားတွေများခေါင်းထဲမှာထည့်တိုင်းအတွေးမားရင်ဝေးသွားပြီးတော့စိတ်ကိုလေးသွားတော့ဘာမလို့ပစ္စည်းဝိတ္ထုကိုထမ်းထားရင်ရုပ်လေးတယ်တဲ့ပစ္စည်းဝိတ္ထုကိုထမ်းရင်ဆိုင်ကြီးပခုံးပေါ်ထမ်းတာလေးလားမလေးဘူးလားလေးပါတယ်အတွေးမားကိုထမ်းထားရင်စိတ်လေးတယ်အတွေးကိုထမ်းထားရင်စိတ်လေးပါတယ်ဘာကြောင့်အတွေးတွေထမ်းမထားရဘုန်းကြီးဇင်စတိုရီရဲ့မှာလာတဲ့မာယာနာဗုဒ္ဓဆင်ကစတိုရီလေးပုံမြင်လေးတစ်ခုခဏခဏပြောဖို့ပါတယ်ကိုရီးယားဘုန်းကြီးနှစ်ပါမာယာနာဘုန်းကြီးနှစ်ပါခရီးအတူသွားကြတာခရီးအတူသွားတော့တောအုပ်တစ်ခုကိုဖြတ်တဲ့အခါမှာရေစည်းတန်တဲ့ချောင်းတစ်ချောင်းရှိတယ်အဲ့ဒီချောင်းကိုဖြတ်တော့ချောင်းဘေးနားမှာအဲ့ဒီချောင်းကိုကူးဖို့ခက်ခဲဖြစ်နေတဲ့ဒကမတယောက်တွေ့အမျိုးသမီးတယောက်ဒကမလည်းရေစည်းတန်တော့မကူရဲ့မကူရတော့အကူကြီးတောင်းဖို့ကြတော့လေဘာမှမလာဘူးတော့တယ်ဆိုတော့ဘုန်းကြီးနှစ်ပါးဖြတ်လာရှင်မရအာနာပါတယ်ဖခင်တပည့်တော်အကူကြီးပေးပါဟောဘကူးဖို့ခက်ခဲနေလို့ပါဖခင်ဆိုဘုန်းကြီးနှစ်ပါးကလည်းဝိနည်းကလည်းရှိတော့သူ့ကိုကြည့်သူ့ကိုသူကြည့်နေနည်းနည်းအင်တင်တင်လုံးအဲတော့ဒီဘက်ကတပါခဲမထူပါဘူးဖခင်ဒုက္ခရောက်နေတပည့်တော်ပဲအာဘသေခံပြီးကူးပေးပါမယ်တက္ကမဘုန်းကြီးကိုကြောပို့ပါဆိုခွန်ပို့ပြီးတော့တက္ကမကိုကူးပေးလိုက်တယ်ဟောဘကံကူးပေးပြီးတော့အဲ့ဒီတက္ကမလမ်းဘုရားကမှာထားပြီးတော့ဘုန်းကြီးနှစ်ပါးခရီးဆက်တော့ခရီးဆက်တော့လမ်းတစ်လျှောက်လုံးအဲ့ဒါဒီဘက်ကဘုန်းကြီးကပေါက်ပေါက်ဖောက်တာအပြစ်တွေပြောတာကိုတော့ဘုန်းကြီးဖြစ်ပြီးတော့ဘာဖြစ်လို့တက္ကမအဲ့လိုပိုးရတာရှင်ပြအဘသက်မှမကြောက်ဘူးလားရှင်ပြမကောင်းဘူးဖေဟာအမြဲတမ်းတပြစ်တောက်တောက်ပြောတာတလန်းလုံးဒီဘက်ကဘုန်းကြီးကသူ့ပြစ်နေတော့ဘာပြန်မပြောအဲ့ဒါနောက်တစ်ပတ်တစ်ခါထပ်တွေ့တော့ဒီဘက်ကဘုန်းကြီးကပြောပြန်ရှင်ပြနော်အဲ့တုန်းကတက္ကမကျောပေါ်ပြီးဟိုဘက်ပို့တာမကောင်းဘူးနော်တပည့်မပြောရှင်လို့ဆိုတပတ်တော့တခါပြန်ပြောဒီဘက်ကဘုန်းကြီးကသူ့ပြည့်နေသူမပြောနောက်တလားလောက်နေတဲ့တခါတွေ့တယ်ရှင်ဘုရားနော်အဲ့ဒီတုန်းကဒကမပို့တာမကောင်းဘူးတပည့်တော်မပြောရှင်ဘူးဖရာပြောတော့မယ်တလားနောက်တခါ6လလောက်နေတခါထပ်တွေ့တယ်ရှင်ဘုရားတပည့်တော်မပြောရှင်ဘူးဖရာတဲ့အဲ့ဒီတုန်းကအရှင်မြတ်ဒကမကျောပို့ပြီးတော့ဟိုဘက်ကပို့သွားတာမကောင်းဘူးဖရာ6လတည်းလည်းပြောလို့မပြီးဘူးနောက်တစ်နှစ်လောက်နေတခါထပ်တွေ့တော့အရှင်မြတ်တပည့်တော်မပြောခြင်းဘူးခရားမပြောခြင်းဘူးလားပြောတာတစ်နှစ်တော့အထိပြောလို့မပြီးသေးတော့အဲ့ဒါဒီဘက်ကဘုန်းကြီးကဟိုတုန်းကဘာမှမပြောတစ်နှစ်ကျော်တဲ့အထိ तू ပြောလို့မပြီးသေးတော့ပြန်ပြောတယ်ရှင်ဘုရားတဲ့တကယ်တမ်းကျတော့တပည့်တော်ကအဲ့တုန်းကဒကမကိုကြောပိုးတာတော့ဟုတ်တယ်ဘုရားတဲ့အဲ့တုန်းကတော့အာပတ်သင့်တာမှန်တယ်ဒါပေမဲ့တပည့်တော်ကဟိုဘက်ကမ်းမှာရောက်တော့ဒကမချထားခဲ့လိုက်ပြီအဲ့ဒီတဲကတပည့်တော်ခေါင်းထဲမှာအဲ့ဒီကိစ္စမရှိတော့ဘူးဖေဟာတပည့်တော်ကအဲ့ဒီတဲကဟိုဘက်ကမှထားခဲ့တကယ်ထမ်းထားတာကအရှင်ဘုရားကခုထိထမ်းထားတော့ဖေဟာဩကြည်စမ်းမှန်လိုက်တာနော်